dudon mi phun pi nu lepa ule nau pol nan dam chau mo chiwol minin nan kut nem kan lo kai tuiza sum kan swading mi thu thang pol chu myanmar ram sunga vokna om chiruwa nga india ram sung lu an kham mi thu cnld party chin ram kuli zung onnak an nei mi a boinak an nei mi thu le ha kha peng bung zung kho kyang achau jan na ton nak sung in mun to i zol tu pol danwe ki cho kon pek ding thu pol kan dun swa ta hui ding myanmar rampi sunga african swine fever ti mi voknat a umlua nga india ram rannung til khoi nak zung in pi ni ni bikhya umlawin voktol lu an kham ti mi thai asi India ram Mizoram ran nung kil khoi na jung pol chum Myanmar ram sung sin tol lo mi vok pola na da ti an chim no ram sunga vokishin nat kai an phan thu na alom nak si lawi atu ve ki an kham na si ti an sim atu ve ki chang mi vok nat pol kayok a ol em thu India ram Mizoram ran nung kil khoi tu jung pol chun an sim chui tu na Mizoram sung mi pi pol ne na voksa thom pe par mi a in pol le ei lauding in tu suana an nei chi alhan khala chin ram kul thon ram ri esmi india ram mizoram pol chu myanmar ram sungi sim vok tol lu an khamna arak reida jau cnld party chin ram kul sung zung onnak an nei mi thua boinak an nei mi thu cnld how to ni asim a cyber ten ne khe khe a myu dai lu lu ma chano ma khe khe shi de titim ka lwe lu ton jang ka lwe lu ba chang de so ro ဘာကြောင့်လဲဆိုတော့စကတဲ့ကကျွန်တော်နော်ကမ်ပလက်မင်းဒတ်နော်နော်ဟာခအဲတန်တန်ကတော့ပြဒနာမရှိပါဘူးနော်ဆိုတော့ဟာခတန်တန်ကတော့ပြဒနာမရှိဘူးဘာဖြစ်လို့လဲဆိုတော့သူတို့ကကျွန်တော်တို့ကိုသူတို့နားလဲပြီးပါတယ်နားမလဲပြီးတဲ့မြို့တွေယွာထက်မြို့တချို့တွေမှာရှိတဲ့နော်ဝန်ထမ်းတွေနော်ထူယုတ်ဝန်ထမ်းတွေကျွန်တော်ပြောလို့ပါတယ်တဲ့ဒီမတို့ပါဘူးသူတို့နားလေတယ်ဘာဖြစ်လို့လဲဆိုတော့ကုချင်းပဲလေကုချင်းပဲရှိနေတဲ့ဝန်ထမ်းရှိနေတဲ့မြို့တွေမှာချင်းဒီရဲ့သဘောထားချင်းဒီရဲ့ခံယူချက်ချင်းဒီရဲ့စိတ်ဓာတ်သူတို့နားလေပြီးတော့ကြောင်းသူတို့မကူညီနိုင်ရင်တောင်မှသူတို့တားဆီးဖို့မရှိဘူးဒါခုနကျွန်တော်ပြောတဲ့ဟာကဒါပေမဲ့ချင်းချင်းပြောမယ်ဆိုရင်ချင်းမဟုတ်တဲ့နော်ဝန်ထမ်းတွေချင်းမဟုတ်တဲ့ထွေအုပ်တွေရှိတဲ့နေရာတိုင်းမှာကျွန်တော်မှခက်ခဲတွေ့တယ်CNLD party hi chim party pathum ma simi CPP CLD CNDP pol thon komo I CNLD ti party thar tu ami si chinram kul chung khopi pol tam so na jung on jaw a si vekin sakai ram then le makoi ram then pol khala jung on vi vaw a si ding thu the si ha kha peng bung jung kho kyang a chau za na ton nak sung in mun toa zol tu pol danwe ki chokwan an pek ding a si thu chinram kul a chau za thu than nak nei tu cp wenji usu then ni asim himi thu thon paper in chinram kul a chau za chun thu la kan nei nan khe siang man kan he na a theng phi lautia asim bungjung kholal chun khosung than chau na rang in mun toa in zormi kau nan midang ne ni zormi chu kan nei lautia asim bungjung ko kyang a ram kul chau za chun milan mi che jung le electric to nang ning na ton nang an nei thu thei si bungjung kho i tol chung mi pol chun kho chung than chau na rang in mun zaling lau an zor zau thu an sim bungjung kho hi in za thum le minung thong kha thong na khwa si chin party pathum ko mi din mi cnld chun jiang tin a chang wai yi kum thong thi le kum kul shilok na ka ziang ve kin tum ta na anei ti mi pol kanun swa ta reading chim party pathum komo i din mi cnld chun register nga ding in thare chung kan hak ti an sim adika chonro ru le shi asoya ye policy di ga chonro ru ku toro ata si shi ba de ba pi lo le so chonro ru ju ec ku chonro ru chim party ထူထောင်ခွန့်လျှောက်ပြီးကတည်းကတွတ်ကြည့်မယ်ရှစ်လကြော်လောက်မှမှဒါမှတ်ပုံတင်ကြလာတာဖြစ်တယ်။ဦးသိန်းစင်ကာလတော့ဒီလောက်ကျွန်တော်တို့ကဟိုပါတီထူထောင်မှုကိစ္စအတိုင်းသားပါတီထူထောင်မှုကိစ္စအခက်ခဲမရှိဘူး။ချင်းပါတီပေါ်ချင်းအလားနိရှင်ပါတီပခတ်ရှိဒင်းငင်ကန်ဇွမ်တီအန်ရှင်အစကတည်းကကျွန်တော်ကချင်းတပါတီထဲနဲ့ကျွန်တော်ချစ်တက်ဖို့ပါ။ဒါပေမဲ့အကြောင်းအကြောင်းအဲ့မှာကတည်းက
လူတော်တော်များများရဲ့ကျွန်တော်တို့တွေးထူခံရတယ်ကျွန်တော်တို့ဘောမှာမလူလာတဲ့ပုံကိုယ်တွေတော်တော်များများတယ်အဓိကတော့ပါတီချားကလည်းပါပါတီချားသေးဆိုပေမဲ့ကျွန်တော်တို့ကျွန်တော်ရဲ့ညီကိုချင်းတွေလည်းပါတာပေါ့ဗျာတွေးတင်မှနာ CNLD ချွန်းချင်းရမ်ကုလဆုံလေချင်းမီပီပေါ်လုံနာရမ်ထန်ပေါ်လာပါတီဆိုင်ဘတ်အွန်နာပေါ်လန်တူအရေရောနိကဆိုရင်ကျွန်တော်ချင်းပြင်းနဲ့တခွင်နော်နောက်ဆုံး6မြို့နဲ့ဘလဝကတော့ကျွန်တော်မကြခင်ကျွန်တော်ရောက်မှာပါတို့ရဲ့အချိန်နေတို့ရဲ့အချိန်ခါနောက်မူလွန်းခါဖြစ်တော့ကြောင်းကျွန်တော်ချင်းပြင်းနဲ့တခွင်ပြီးသွားပြီအဲ့ဒီမှာကျွန်တော်လုံးဝကိုကျွန်တော်အားရတဲ့ဟာရှိတယ်ချင်းပြည်သူလူထုတွေကကျွန်တော်တို့ရဲ့သဘောထားကျွန်တော်တို့ရဲ့ခံယူချက်ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်တွေကိုတို့လုံးဝမေးဆရာမြန်းဆရာမလို့ပဲနဲ့ကျွန်တော်တို့ဝိုင်းထောက်ခံကြတယ်အဲ့ဒါကြောင့်ကျွန်တော်ဒီချိန်မှာတော့တကယ့်ကိုကျွန်တော်အားရှိတယ်တကယ့်ကိုအားရှိပါတယ်ပါတီပေါ်လီခေါ်လန်တော်နတ်ဆုံကြီးသူရဲ့အကြောင်းစာတွန်းလိုက်မိပါထားဆောင်အင်္ဂါအလောက်သူကန်ထေဘီကတရားအန်ရှင်ကျွန်တော်တို့ NLD အနေနဲ့ Federal ကိုတကယ့်ထူထောင်နိုင်လင့်မယ်လို့ယူဆလို့ကျွန်တော်ရဲ့ရွှေမဲပြားတွေသူတို့အတာကျွန်တော်ပါတီတို့တော့မပေးဘဲနဲ့တကယ့်ကိုဖော်ဆောင်နိုင်မဲ့အစိုးရများဖြစ်လီမလားဆိုပြီးတော့နောက်ပြသူတို့ရဲ့ဘဝနေထိုင်ရေးအတွက်အထောက်အကူများပြုတ်နိုင်မလားဆိုပြီးမှအခုလက်ရှိအစိုးရကိုနေဒီပုံလောက်ပေးလိုက်တာအဲ့ဒီအချိန်မှာကျွန်တော်တို့တွေကနောက်ောက်ကြံခဲ့တာဒါမဲ့ချင်းပြည်သူလူစုကကျွန်တော်တို့ထက်တောင်ပိုတည်တယ်ချင်းပါတီဆောင်ရင်ရှင်ကုမ်ထောင်းနေလကောရမ်ပီရီလောနာကအဇုံတူဒင်းပေါ်ချူချင်းချင်းလုံနေတူပေါ်ရီလန်ရှိဒင်းကြီးစင်ထရယ်ပါတီဇောဖီယနာကန်နေဆာဒင်းကျွန်တော်အင်အားလဲတအားကိုကြီးလာတယ်လို့ယူဆတယ်လို့လည်းအများကြီးရှိပါတယ်ဟိုတကယ်လည်းပဲဒီပါတီထဲမှာဝင်လိုက်လို့ရှင်နေရာတော့ကောင်းကောင်းရမှာပဲဟုတ်တယ်မလားအဲ့လိုနေရာရှာတဲ့လူတွေကတော့ကျွန်တော်က sorry ပဲလေကျွန်တော်တို့ကပါတီပေါင်းစည်းတယ်ဆိုပေမဲ့ကျွန်တော်ဝန်ရင်ချင်းပါเนาะကျွန်တော်တို့ကချင်းပါတီအနေနဲ့ကျွန်တော်ရက်ကြည့်တဲ့ကာလမှာတလုံးတဝအတီးနဲ့ကျွန်တော်ချင်းစိတ်ဓာတ်နဲ့ပဲနေမှာဖြစ်တယ်အဲ့ဒါလို့စိတ်ဓာတ်ရှိတဲ့လူတွေကျွန်တော်တူတူတုတ်တုတ်ပြောမယ်ကျွန်တော်စာတတ်တာနဲ့မတတ်တာမလို့ချင်းဘူးတကယ့်ချင်းစိတ်ဓာတ်ချင်းနှလုံးသားနဲ့ဝင်လာတဲ့เนาะလွတ်တော်ကူစလဲကျွန်တော်ကစစ်စစ်မယ်နေကနေတက်လာလိမ့်မယ်အများကြီးတက်လာလိမ့်မယ်ကျွန်တော်ဘဟုကနေအဲ့ဒါကိုစကားချမယ်ဘုံထောင်းနေလေကိုလိုရမ်ပီထလောင်းနာကချင်းပါတင်ရမ်ကုလာချောက်ဇာလေလွှတ်တော်ပလိုင်မှုန်ဇာတင်ချောက်ဒင်းငင်ကန်ဇုံဒင်းတီယာအန်ချင်း2020မှာကျွန်တော်တို့ချင်းပြင်းနေမှာကျွန်တော်တို့ချင်းပြင်းနေလွှတ်တော်ကိုကျွန်တော်သိမ့်ပိုက်မယ်ချင်းပြင်းနေအစိုးရကိုကျွန်တော်တို့သိမ့်ပိုက်မယ်ဘာကြောင့်လဲကျွန်တော်ဒီမိုကရတိုက်ရှင်ကာလာမှာတမ်စ်နခုစနေကျွန်တော်ကသူတို့ကိုပေးခဲ့ပြီဗီမပါတီကြီးတစ်ခုအနေကြိုက်တယ်လို့ကျွန်တော်ချင်းပြင်းနေကိုနော်ကောင်းကောင်းမွန်မွန်လုပ်ပေးလိမ့်မယ်လို့ယူဆပြီးဝက်ကွက်အထားခဲ့တယ်ဆက်လက်ပြီးမှဒီတစ်ကြိမ်မှဒီတစ်ကြိမ်မှ2020မှာချင်းပြင်းနေရဲ့နော်လွတ်တော်ချင်းပြင်းနေရဲ့အစိုးရအဖွဲ့ကိုဒီပြည်မပါတီကြီးတစ်ခုထဲကတစ်ခုခုလက်ထဲရောက်ရင်ခင်ဗျားတို့နော်ကျွန်တော်ချင်းလူမျိုးတွေကအကုန်လုံးကြွတ်တွန်းထဲရောက်မှာပဲRamsung Tang Parmi Party Polidin Mi UNA le NBF tu na Tang Parmi Party Dang Pol Roe Thading Khal Kantum Ta Mi Si Tian Sim Tui Party Jong On Nak Thu Thom Pe Baro In Chemlim Mi Sumpai Pol Chu Central Party Tun Vau Nei Tu Poli Sumpai Tho Mi Thon Kan Tua Mi Si Tian Sim